မင်္ဂလာပါရှင်။သမီးနဲ့မယားတို့ထပ်ဝင်ဖြစ်ပါတယ်။ဒီနေ့ကျင်းပတဲ့ပွဲလေးကစွန်းတော့ရန်ကုန်မြို့ Junction Square မှာပြုလုပ်နေတဲ့ Asian New Star Model Contest 2015ရဲ့အကြိုပွဲလေးပဲဖြစ်ပါတယ်ရှင벌써 2회가 지났고요. 올해로 3회째를 맡고 있는 것 같아서 네, 여러분 그럼 오늘 그 저 재밌는 일이 많을 테니까 한번 끝까지 지켜봐 주십시오. 감사합니다. ဒါတော့ဒါလေးကိစ္စမျိုးပဲမှာ Miss Korea နဲ့ဆက်ရှိခဲ့တဲ့ model အေဂျင့်ကြီးဒီပါလေတခုတည်းပြပါဦး Face of မြန်မာဆူရရှိခဲ့တဲ့ model ဟန်တီဖြစ်ပါတယ် Okay အားလုံးပဲမင်္ဂလာပါရှင်သဒ္ဓါမရိုင်းယားလို့ခေါ်ပါတယ်ဒီနေ့သဒ္ဓါရောက်ပြနေတဲ့ဘွဲကတော့ဒီ Face of Myanmar ပေါ့เนาะဒီ free activities ဖြစ်ပါတယ်လို့ဒါတို့ကိုပြီးတော့ဒီ KMA ပေါ့เนาะ Korea Model Association ကနေပြီးတော့ဒါတို့ဒီ member card ပေါ့เนาะ certificate လာချိမြင့်တဲ့ဘွဲဖြစ်ပါတယ်လို့ဒီမှာလာတက်ရောက်ခြင်းဖြစ်ပါတယ်လို့အန်ဒရာကို Korea မှာသွားပြန်ခဲ့တာဒီ2004 January ပေါ့เนาะ Korea နိုင်ငံဆိုးမြတ်မှာရှိရဲ Olympic Stadium မှာသွားရောက်ခြင်းပြန်ခဲ့တာဖြစ်ပါတယ်လို့ဟုတ်အရန်ဝန်တာပေါ့เนาะကိုအတိမတ်ပြီလို့ဒါဒုတိယချိန်ထပ်ရောက်လာပြီးတော့လို့ချိမြင့်ပေးရတဲ့ဝန်တာပါတယ်လို့ကျေးဇူးတင်ပါတယ်ကဲအခုလို certificate ရတဲ့အတွက်လည်းအများကြီးဝမ်းသာမိပါတယ်ကိုယ်လည်းကိုယ်ယူမိပါတယ်ပြီးတော့လာရောက်ပြီးတော့ certificate ပေးတဲ့ KMA ရဥက္ကဋ္ဌကိုဆရာမနာတလီကိုလည်းအရင်ပဲကျေးဇူးတင်ပါတယ်တကူတကဒီပွဲလေးကတော့ဒါဟို KMA ပေါ့နော် Korean Model Association ကနေပြီးတော့ကျွန်တော်တို့ဟိုဟိုမှာ KMA မှာသွားပြီးတော့ပြိုင်ပွဲဝင်ခဲ့မှုရဲ့ model တွေကိုကျွန်တော်တို့ KMA ရဲ့ member card ကလေးပေါ့အစုချင်းမြင်တာပေါ့နော်ဟုတ်အဲ့ဒီပွဲလေးပါဟုတ်အားရန်ဝန်တာပါတယ် KMA ရဲ့ member ဝင်တယောက်ဖြစ်ကလည်းအရန်ကိုဝန်တာပါတယ်ပြီးရဲ့ပြင်ကျွန်တော်ကိုကြတော့ KMA ကနေပြီးတော့ Korean Model Association မြန်မာဆိုပြီးတော့ဟာပေါ့နော်တန်တမန်အဖြစ်ကျွန်တော်ကိုခန့်မဲ့လို့ကြားပါတယ်ဟုတ်အဲ့ဒီအတွက်လည်းဝန်တာပါတယ်ဟုတ်ဟန်တီဒီ Face of Myanmar 2013ဆိုရခဲ့ပါတယ်ရခဲ့ပြီးတော့ဟန်တီရဲ့ဒီအမှုပညာလုပ်ငန်းတွေအများကြီးတိုးတက်လာခဲ့ပြီးတော့ဒီအမှုပညာလုပ်ငန်းမှာလည်းပို့ပြီးတော့အဆင်ပြေလာအရန်ကောင်းပါရဲ့ဒီလို Korea Model Association နဲ့ဝင်ဖို့ဆိုတာလည်းမလွယ်ဘူးပေါ့နော်ပြီးတော့ဟန်တီတို့ဒီမဲ့ဒီမြန်မာပြည်ကိုလာပြီးတော့တကူးတကလာပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်ဒီလိုရရှိလာတဲ့အတွက်အများကြီးပျော်လည်းပျော်ရဲ့ပြီးတော့ဒီဟာပေါ့နော်ဟန်တီရဲ့အမှုပညာလမ်းညောင်းတစ်လျှောက်မှာလည်းကုညီသွားပေးမယ်လို့ကိုယ့်ကိုယုံကြည်ထားရဲ့ပေါ့ဒီ brand ကစားတယောက်နေနဲ့ခန့်လိုက်တာတော့ဟိုဘယ်လိုပြောရမလဲ။ရန်လဲ one on one တာပြုံးနေဆိုတော့ကျွန်တော်လည်းမထင်တာဘောနော်။ပြောလဲပြောတယ်။ပြီးတော့တာဝန်တွေလည်းအများကြီးကြီးလာတယ်။ပြီးတော့ဒီတဲမှာလည်းကျွန်တော်ပို့ပြီးတော့ဟိုစိတ်ဝင်စားမှုတွေအများကြီးဖြစ်သွားရပါဘောနော်။ဟိုဘယ်လိုပြောရမလဲ။ဒီနှစ်ပြိုင်မဲ့ပြိုင်ပွဲဝင်တွေလည်းတိုက်တွန်းနေတာဆက်ပြီးတော့ပြိုင်ပါဘောနော်။ဒီပြိုင်ပွဲလေးကကျွန်တော်တို့နေ့တုန်းကလိုပဲရန်ကိုကောင်းတဲ့အခွင့်အရေးလည်းအများကြီးရှိရဲ။ပြီးတော့လည်းနောက်ထပ်ဟိုပြိုင်ပွဲမှာဆုရသွားပြီဆိုရင်လည်းနောက်ထပ်အကျိုးဆက်တွေအများကြီးရှိရပါတော့စူးစမ်းရကြုံနဲ့တယ်အဲ့ဒီအတွက်ပြိုင်စီရှင်နဲ့
အဲကျွန်တော်လည်းဒီ brand ambassador ရပြီးပြီဆိုတော့ဟောဒါကိုရီးယားနဲ့မြန်မာ fashion ကဏ္ဍတွေရောဘာတွေရောအကုန်လုံးဖလှယ်မယ်ပေါ့နော်အဲကျွန်တော်ချစ်တဲ့ပရိသတ်တွေလည်းကျွန်တော်အများကြီးဆက်ပြီးအားပေးပါအောင်ကျွန်တော်လည်းအများကြီးစူးစမ်းနေပါတယ်အဲပရိသတ်တွေအားပေးရ Junior အောင်လည်းကျွန်တော်အများကြီးစူးစမ်းနေပါတယ်ဟုတ်ကျေးဇူးတင်ပါတယ်